င်္ဂလာပါ။အမနာမည်ကစန္ဒီအောင်ဖြစ်ပါတယ်။ Fortech Global Learning and Development Solutions ဆိုခေါ်တဲ့ training ကိုတည်ထောင်လာသူတစ်ယောက်ဖြစ်ပါတယ်။လုပ်ငန်းဝင်တော်တော်များများမှာပြုမှုသင်တဲ့အချက်အလက်ကောင်းလေးတွေကတော့အရေးကြီးဆုံးတစ်ခုပြောမှာဆိုလို့ရှိရင် communication ပါ။ communicate လုပ်တဲ့အခါမှာသူများနဲ့ပြောဆိုဆက်ဆံတဲ့အခါမှာအမအငြင်းအကျဉ်းလုံးနဲ့ဆောင်ဖို့လေးတစ်ခုရှိတယ်။အဲ့ဒါကတော့ communicate more and communicate often ဆိုတော့ဟာရမ်းပိုင်းရခါဟိုကိုယ်နဲ့အလုံးလုံးတဲ့သူတွေနဲ့ communication များများပြောဆိုဆက်ဆံသင်ပါတယ်။အဲနောက်တစ်ခုကတော့ဗာလဲဆိုတော့မာ response လုပ်တဲ့အခါမှာပေါ့တယောက်နဲ့တယောက်ပြောဆိုဆက်ဆံတဲ့အခါမှာလည်းအများအား in time response ကိုခေါ်ရဲအချိန်မှန်ဟိုတိတိကျကျနဲ့မာ response လုပ်တဲ့ချက်ပုံလေးရန်ကောင်းတယ်